Mingla Nyaja Machin. Nebido, Mulivadane, Salabidan, Yojamu Uzitanama. Natana Sana Kune, Pay Boyla Sadiani. Yako and I, Jane, Tobiane, Mulivada, the Miago, the Miava Machin. Digan in any, Tona, I go, Jane, Dinoyashi, get it, and his own Buja Miagaro. Nebido ma, thumbs at 30 degrees Celsius, goes at 8 degrees Fahrenheit. Shangu Muma, thumbs at 4 degrees Celsius, goes at 8 degrees Fahrenheit. Mandalay Muma, thumbs at 8 degrees Celsius. 90 degrees Fahrenheit Bingla below down my noma, day 220 B. Jamila below ma, day ning a chitoni body. Yama belay yama. Line the name Shibami. Line yama. Yama gale and a shawne, gale belay yama. Nabi ma, quana began, she name body. Manapia mordes any commenter and ninegaro. Chakan dine, Maguda nidaji, nebido, Malay daji, Sagana nidaji, alpine, Chamine down mine, and she by name. ကဲအပြင်းနေတို့မှာအများအပြည့်တရားပြီချင်းပြင်းနေရှမ်းပြင်းနေမြောက်ပိုင်းပကိုးရနေသားကြီးရှမ်းကုန်းနိုင်နေသားကြီးနေအေရော်ရတဲ့နေသားကြီးတို့မှာတိန်တင်နေဖြစ်တော့ငါကချင်ပြင်းနေတဲ့တနင်္လာတိုင်းသားကြီးတို့မှာနေရာကျကျနေစကမ်းနိုင်နေသားကြီးထပ်ပိုင်းကရင်ပြင်းနေတဲ့မော်ပြင်းနေတို့မှာနေရာကွက်ကြားမိုးတေချုံရွာပြီးတနင်္လာတိုင်းသားကြီးမှာနေရာကွက်ရွေးမိုးကြီးနိုင်ပါတယ်နေပြီးတော့နေတိုင်းအတွက်နှစ်ဖ
ုံမူချိန်မှာ23ဒီဂရီဆက်စီယံ55ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်လက်ဖြက်မောတဲ့ချိန်ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တဲ့နယ်ဖြစ်တော်မှာမိန်အနိုင်ဆုံးမူချိန်မှာ18ဒီဂရီဆက်စီယံ63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်လက်ဖြက်မောတဲ့ချိန်ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမိန်အနိုင်ဆုံးမူချိန်မှာ15ဒီဂရီဆက်စီယံ59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။လာမယ့်စနေနေ့တနင်္ဂနွေအားလည်းများအတွက်မိုးလေဝသခန့်မှန်းချက်များမှာနေပြည်တော်မှာအများအပြားတာယာပါမိန်။ရန်ကုန်တိုင်းဒေသကြီးမှာတိမ်တင်တင်ဖြစ်ထုံပါမိန်။မန္တလေးတိုင်းဒေသကြီးမှာအများအပြားတာယာပါမိန်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်။